Okay ဒီတစ်ခါဗီဒီယိုစီးလေးမှာကျွန်တော်ဒီ 2D basic drawing လေးတစ်ခုပေါ့နော်ဒီပုံလေးကျွန်တော်တို့ဆွဲပြီးတော့ကြည့်ကြည့်ပါမယ်အဲ့တော့ဒီမှာကျွန်တော်နေရာတစ်ခုယူလိုက်မယ်ပေါ့နော်ဒီဘေးနားလေးမှာပဲပြီးတော့ကျွန်တော်ဒီမှာပုံလေးကိုချက်လေးလိုက်ကြည့်ပါမယ်အဲ့တော့ဒီပုံမှာဆိုရင်လည်းသူကဒီစောက်ဝိုင်းအနေနဲ့ပဲပုံလေးကိုလုပ်ထားတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီစောက်ဝိုင်းတစ်ခုဒီ diameter လေးတစ်ခုကျွန်တော်ကြည့်လိုက်မယ်ပေါ့နော်ဒီမှာဆိုရင် diameter 64 diameter 64တစ်ဝက်က radius 32ဒီမှာဆိုရင်ဒါ dimension နှစ်ခုကထပ်နေတဲ့သဘောတောင်ပြောလို့ရတယ်ပေါ့နော်ဒါတစ်ခုပေးထားမယ်ဆိုရင်ရပါပြီအဲ့တော့ဒီစောက်ဝိုင်းလေးကိုအရင်ဆွဲလိုက်မယ်ပေါ့နော်အဲ့တော့ radius 32အဲ့တော့ဒီမှာ cycle လေးယူလိုက်မယ်radius 32ပေါ့နော်32 enter okay အဲ့တော့ဒီမှာဒီကောင်လေးကတော့နည်းနည်းလေးတော့တည်ရပေါ့နော်တည်တော့ကျွန်တော်ချိန်ပြီးလုပ်မယ်ကျတော့ဒီမှာဒီကောင်လေးကျွန်တော်ဘယ်လောက်လုပ်ခဲ့တဲ့ချက်ကြည့်လိုက်မယ်အဲ့တော့ property မှာချက်သွားကြည့်လိုက်ပေါ့နော်ဒီမှာဆိုရင် radius 85 diameter 150လောက်ကျွန်တော်လုပ်ထားတာပေါ့နော်အဲ့တော့ဒါကြောင့်မို့ဒီပုံလေးကကြီးနေတာဖြစ်ပါတယ်အဲ့တော့ဒီဘက်မှာဒီကောင်လေးကိုနည်းနည်းလေးချက်လိုက်ပေါ့နော်ချက်ပြီးတော့ဒီမှာဒီကောင်လေးက radius 32နောက်တစ်ခါ radius 29ဒါကလည်း center point ဒီမှာ radius 29ပေါ့နော်29 enter okay ဒါဆိုရင်ဒီစောက်ဝိုင်းလေးတစ်ခုရပြီပေါ့နော်စောက်ဝိုင်းလေးတစ်ခုရပြီနောက်တစ်ခါဒီဘေးကအဝိုက်တွေဆွဲမယ်ဆိုတော့ကျွန်တော်ဒီ reference စောက်ဝိုင်းလေးတစ်ခုပေါ့နော်ဒီ circle လေးတစ်ခုကိုကျွန်တော်ဆွဲမယ်ဒီကောင်ကျတော့ diameter 1.3အဲ့တော့ကျွန်တော်တို့ကဒီမှာမစားတော့เนาะ center diameter ဆိုပြီးတစ်ခါယူလိုက်မယ် center နေကင်မယ်ကင်ပြီးတော့ diameter 1.3ပေါ့နော်1.3 okay အဲ့ဒါဆိုဒီလိုလေးရပြီပေါ့နော်အဲ့ဒီလိုရပြီဆိုမှကျွန်တော်တို့ကဒီမှာဒီ line လေးရှိတယ်ဒီကောင်က45 degree စောင်းထားတာအဲ့တော့ကျွန်တော်ဒီမှာ line လေးယူလိုက်မယ်အရင်ဆုံးဒီလိုရိုးရိုးလေးပဲပေါ့နော်ဒီလိုပဲ line လေးယူလိုက်မယ်ပြီးမှဒီကောင်လေးကျွန်တော်က rotate လှည့်ပေးလိုက်မယ်ပေါ့နော် RO enter ဒီကောင် line လေးကို select မယ်ဒါ reference line ပေါ့နော်ပြီး RO enter ဆိုပြီး rotate လှည့်မယ် base point ကဒီမှာဒီဘက်ကို45 degree ဆိုတော့45 enter okay 45 degree ဒီမှာပေါ့နော်ဒီမှာ45 degree ဆိုပေးထားတယ်ဒါမှမဟုတ်ကျွန်တော်တို့ကဒီမှာ quadrant point ပဲဆွဲပြီးမှဟိုအကုန်လုံးပြန်လှည့်လိုက်မယ်ပေါ့နော်အဲ့လိုလုပ်လို့ရပါတယ်ဒီမှာတော့ကျွန်တော်တစ်ခါတည်းလှည့်လိုက်တော့မယ်ပေါ့နော်အဲ့တော့ဒီ line လေးရပါပြီအဲ့ဒီ line ရပြီဆိုမှဒီမှာ set wine လေးပေါ့နော်ဒီမှာဆိုရင်လည်း radius 10နဲ့ radius 73ရှိရဲအဲ့တော့ဒီမှာ center radius ယူလိုက်မယ်ဒီ end point နေကိုင် radius 10 enter okay နောက်တစ်ခါ radius 73ပေါ့နော် radius 73အဲ့ဒါဆိုရင်ဒီအပြင်ဘက် set wine လေးတစ်ခုရပြီပေါ့နော်ပြီးတော့အထက်ကကောင်လေးကဒီမှာပေါ့နော်ဒီနားလေးကdistance 10ပေါ့နော်10ဆိုတော့ကျွန်တော် offset တစ်ဖက်ကို5လောက်ပြစ်ပေးလိုက်မယ်ပေါ့နော်အဲ့တော့5လောက်ပြစ်မယ်ဆိုဘယ်ကနေကျွန်တော်ယူမလဲဆိုတော့တစ်ချက်ကြည့်လိုက်မယ်ပေါ့နော်ဒီမှာဒီကနေဒီအဝိုင်းလေးကနေတော့ဖောက်ထားတာဆိုတော့ကျွန်တော်ဒီကနေယူရမယ်ပေါ့နော်ဒီနားလေးကနေအဲ့တော့ဒီအောက်ဘက်ကမလိုတဲ့ကောင်လေးကိုဒီအစွမ်း reference line ကိုပဲပေါ့နော် train နဲ့ဖြတ်ပေးလိုက်မယ်ဒီအားနာဆိုဒီကောင်လေးကိုဖြတ်ပေးလိုက်မယ်ဒီနားလေးပေါ့နော်ပြီးအပေါ်ဘက်လည်းလိုပဲအပေါ်ဘက်ကကြတော့လည်းဒီအထက်ကြီးဖောက်မှာဆိုဒီနားလေးကိုဖြတ်ပေးလိုက်မယ်ပေါ့နော်ပြီးမှဒီကောင်လေးကို offset on နာဆိုပြီးတော့5ပေါ့နော်5ဒါသူက distance 10ဆိုဟိုဘက်ကို5ဒီဘက်ကို5အဲ့လိုလေးပြစ်ပေးလိုက်မယ်ပေါ့နော်ပြီးမှ extend ဆိုပြီး exn ဆိုပြီးတော့ဒီ set wine နဲ့ထိပေးလိုက်မယ်ဒီလိုမျိုးပေါ့နော်ဒီကောင်လည်းဒီလိုမျိုးပေါ့ okay ဒီလိုလေးပေါ့နော်ပြီးရင်ဒီအထက်ကကောင်လေးကမလို့တော့ဖြတ်လိုက်မယ် delete ပြီးရင်အထက်ကကောင်လေးကို TIN နဲ့အကုန်လုံးဖြတ်လိုက်မယ်ပေါ့နော်ဒီမှာဒီဂျားထဲမှာဘာမှမရှိတဲ့ခါကျတော့ TIN နဲ့ဒီလိုလေးဖြတ်ပေးလိုက်မယ်အကုန်လုံး okay ဒီလိုလေးပေါ့နော်ဒါမဲ့ဒီမှာတစ်ခုလိုတဲ့ဟာဒီနားလေးမှာကျွန်တော် fillet ချိုးရမယ့်အားလေးဘာလေးရှိသေးတယ်ပေါ့နော်အဲ့တော့ fillet ကဒီမှာဒီကနေဒီ area ရဲ့20ဆိုပြီးကျွန်တော် fillet ချိုးထားတယ်အဲ့ဒါပဲပေါ့နော်ယူတော့မရှိဘူးဒီမှာ fillet area 20ဆိုပြီးတော့ချိုးထားတယ်အဲ့တော့ဒီ set wine နဲ့ဒီ set wine နဲ့ဖြစ်လောက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာချိုးကြည့်လိုက်မယ် fn rn area 20ပေါ့နော်20 n okay ဒီ set wine လေးနဲ့ဒီ set wine လေးပေါ့ဒီလိုလေးပေါ့နော် okay နောက်တစ်ခါဒီဘက်လည်းလိုပဲဒီ set wine လေးနဲ့ဒီ set wine လေးနဲ့ဒီလိုလေးပေါ့နော် okay ဒါဆိုရင်ဒီမှာကျွန်တော်လိုချင်တဲ့ဒီဘက်ကောင်လေးရပါပြီပေါ့နော်ရပါပြီဆိုမှကျွန်တော်ဒီကောင်လေးတွေကျွန်တော်ဆက်လိုက်မယ်ဒီ3 line ကိုလည်း join ပေးလိုက်မယ်ပေါ့နော် gn ဆိုပြီး join ပေးလိုက်မယ် gn okay ပြီးနောက်တစ်ခါဒီကောင်လေးတွေဒီ3 line ကိုလည်း join ပေးလိုက်မယ် gn okay ဒီ reference line ကတော့ကျွန်တော်မလိုတော့ဘူးပေါ့နော်မလိုတော့ဒီကောင်လေးဖြတ်လိုက်မယ် delete ပြီးဒီမှာကျွန်တော် array ဒီကောင်ပတ်လေးကိုကျတော့ array ပွားလိုက်မယ်ပေါ့နော်အဲ့တော့ဒီကောင်ရယ်ဒီကောင် array ar polar base point ကဒီမှာဆိုတော့သူက item 6ခုလောက်ဖြစ်နေပေါ့နော်အဲ့တော့ဒီမှာကျွန်တော် item လေးပြောင်းလိုက်မယ်4ပေါ့နော်4 okay being close အဲ့ဒါဆိုတော့ဒီမှာကျွန်တော်လိုချင်တဲ့ပုံလေးရပြီပေါ့နော်ဒီမှာတော့မလိုတဲ့ဟာလေးလိုက်ဖြတ်ပေါ့အဲ့တော့ tr ဒီအထက်ကောင်လေးမလိုဘူးပေါ့နော်ဒါလေး okay ဒီလိုလေးပေါ့နော်အဲ့ဒီလိုလေးပေါ့ okay အဲ့ဒီလိုလေးပေါ့နော်အဲ့ဒါဆိုရင်ဒီမှာကျွန်တော်လိုချင်တဲ့ပုံလေးရပြီပေါ့နော်
ပြီးတော့ကျွန်တော်ဒီမှာဒီအယောင်လေးပါလေးချဲ့မယ်ဆိုတော့ကျွန်တော်ဒါ hat ချဲ့လို့ရပါဘောနော်ဒီမှာတော့သူကအစိမ်းလေးရယ်အဝါလေးရယ်ပေါ့နော်အဲ့တော့ဒီကောင်လေးကျွန်တော်တစ်ချက် hat ချဲ့ကြည့်လိုက်မယ်ပေါ့နော်အဲ့ဒီမှာဒီကောင်လေးချက်ချဲ့လိုက်မယ်ပြီးတော့ h enter ပေါ့နော် h enter ပြီးဒီမှာဒီဇာတ်လေးပေါ်လာမယ်ပေါ့နော်အဲ့ဒီမှာချက်ကျွန်တော်ယူပေးလိုက်ပေါ့ဒီမှာတစ်ခုခုပေါ့နော်ဒီကောင်ကျွန်တော်ဒီကောင်လေးချက်ယူကြည့်လိုက်မယ်ပြီးတော့ဒီ area မှာတစ်ချက်ကောက်လိုက်မယ်ပေါ့နော် okay ဒီလိုလေးပေါ့သူကတော့အစိမ်းလေးနဲ့အစိမ်းလေးနဲ့အဝါလေးပေါ့နော်အဲ့တော့ကျွန်တော်ဒီမှာတစ်ချက်ဒီကောင်လေးချက်ကင်လိုက်မယ်ပေါ့နော် okay ဒီမှာအစိမ်းလေးရွေးလိုက်မယ်ပေါ့နော်ဒီလိုလေးပေါ့ okay close ဒါဆိုရင်ဒီမှာကျွန်တော်ချက်ပြန်ကြည့်လိုက်မယ် okay ဒါဆိုတော့ဒီမှာကျွန်တော်လိုချင်တဲ့ပုံလေးရပြီအရောင်လေးချဲ့ပြီးသွားပြီပေါ့နော်အဲ့တော့ဒီ video လေးကတော့ဒီလောက်ပါပဲအားလုံးပဲအဆင်ပြေကြပါစေ